ซาที่เกลงอ่ะช่วยนะพิวพิวเพียวเพียวแต่คู่กูโดนแล้วอ่ะคู่กูโดนแผ่นน้องอ๋อตัวอ่ะลูกไม่มีอะไรทุกอย่างไอ้ที่นี่ก้าวหน้าเองเงี้ยเรียกด้วยล่ะไม่มีไม่มีรู้ไม่มีรู้ไม่มีอ่ะทุกปริตาทุกอไคมาปริตาเนี่ยเจ้าอะไรดินๆเนี่ยตนาวุ้ยปุ่มเราไว้จริงๆเออปุ่นยิ่งมาแล้วอะไรอ่ะจอดินเนี่ยเนาะจอดเลยสกาวเพื่อนจ้ะเนี่ยนายดำมาเนี่ยงบอยอะไรอยู่ทำไมชิ้นนี้โอ้ดูยี่เนี่ยเราตีดูยี่เนี่ยกูตีกูตีทำไมยังทำไมจอดินมียังโอ้หัวพี่ตัวพี่ซีซูพี่ตัวชอรุ่นยิ่งมาเนี่ยก็เข้าใจเนี่ยอ่าช่วงนี้ตัวมุบีเนี่ยเราเนาะโคโรนอุจจาริมาเลยส่งยาเลยถ้าไม่ได้ก็ถ้าเราไอ้เชิงว่าอุจจาอุจจาเนี่ยช่วงย้ายขึ้นยาเลยเชิงว่าเนาะด้วยเลยย้ายได้เนาะเขาช่วงอยู่ขึ้นเรือดีอุสุรีว่าไอ้เดชินว่าถ้ามุบีเราไอ้เชิงว่าเนาะยังพอเพียงเลยเชิงว่าเนาะโอเคถ้าเราเนาะโอ้เนาะเนาะไม่ได้เบื่อเลยถ้าเนี่ยเบื่อแล้วไม่好ว่าเนาะตู้เชิงตู้เคตู้ขาตู้เชิงว่าจะเรามุบีจะเราว่าว่าเมน่าจีดิตรงเนี้ยใส่ใส่รูเนี้ยสาข้างซ้อมใหญ่ดาลิแล้วเราชัวร์อ่ะตู้ไอ้เชิงว่าเราอาจารย์อ่ะเออคือว่าจะมาตู้เปลี่ยนอาจารย์ตัวตะแลนด้วยตะคามาไม่ใหญ่ได้วะเนาะดาปฐมาต้องใหญ่ดาสอตู้ได้ยินคงนะกูตังเงินเดียวไปอ่ะตู้เงินลุลุตังเงินลุตะเกว่าจิซุติมาแกมเป็ดผิดอ่ะตู้ตู้จอกตู้แลว่าตะเกนี่ย้ายติเนี่ยงารู้อัตแย่ไปช้ามาสแลนลี่เนี่ยตะมูลี่ซ้ําลาไปไอ้ตัวย้ายป่าสู้ตู้ก้านลั่นอ่ะเสียมั้ยเออสวยแล้วสวยเดียวเหรอมูฟี่ตุ๊ชีอ่ะจัญญาเนี่ยอายิป่าว่ะครับตัวอ่ะดิบ้ามากไม่อยู่อ่ะเนี่ยบ่จ๋าตัวช่อรัวเนี่ยเนี่ยตะอ้าขัดเนี่ยตัวอ่ะหว่าบ่ไอ้ไส้กูดิแท้มู้โหแท้ไหนเนี่ยตัวอ่ะเนี่ยเนี่ยก็ตะเกเลยดล่ะไม่เนี่ยโหช่อรัวเองไงๆตรงอ่ะส่วนย้ายลงชิงเลยดิบ่าเปียวตู้อ่ะจี้ไปแล้วกูอ่ะคอปี้อยู่ไปแล้วกูอ่ะกูอะคอปี้ยูวี1แน่ตัวอ่ะเนาะอะล่ะตัวอ่ะดีคลีดิบ่ป่าได้คลีหว่ากูเผื่อให้ญีมาเลยบาเลยใช่มั้ยเออตู้ตู้ก็คอปี้ยูวีดาตู้ก็วันแน่ลูกอย่ามาเลยกูอ่ะยุ่งจริงเออเนาะอะล่ะอะพี่มาซื้อค้าไล่เดี๋ยวมูพี่อ่ะจ้ะเลยไอ้หลูแซกกองอธิกาของเราโกอ่ะอู้ตู้มูรู้เต็นเนี่ยห่าอู้ตู้ตอนเล่นรู้เต็นเนี่ยห่าตู้อ่ะแซกกองไส้โกลงค้านน่ะไส้โกไส้โกไปแท้ค้านไส้โกเตียวส่งค้านน่ะพี่เตะด้วยพี่ว่าไอ้เนี่ยมายันพี่งายันพี่มันนายนายหาได้ลงมาเลยอ่ะเนี่ยไดรเตอร์เราไม่เปล่าเราแต่ไอ้หลุนบ้านลงนี่เนี่ยกูไม่นายน้องทีเรากูไก่ตาตะเกไก่ตาตะเกแต่แม่เลยคุณญาติมาเราไก่มั้นติอ๋อเนาะเลยหลุดตาแต่แม่ตะเกไม่ไก่บ่าวตู้ตะเกไม่ไก่ดอเลยตัวอ่ะเลยกูไอ้เตียนเราไม่ตู้ไม่ลุผิดดออ๋อเนี่ยไอ้หลุนอะตามาปี้ไล่ย่าวะเออถ้าสู้กูไอ้ตาชิ้นๆเนี่ยมุบ่เนี่ยไอ้ตรงว่าตัวไก่มั้นติเราบ่อ้าไอ้ว่านายไอ้เตียนหลุดตาตะเกถ้าไก่ชะไล่หูมาโหอ่ะเลยกูไม่รู้หรอกเดี๋ยวเนี่ยกูมาแล้วไอ้หลุนเวลานี่กูซ่าอย่างหาติ๊กติ๊กดิมีอยู่มาไม่ได้ไก่จ๋าเออพอเลยตัวไหนเนี่ยจําไม่ชื่อตัวไก่ไม่ไก่ไม่เหมือนอ่ะตื่นขึ้นมาทายาเลยเว้ยเออย้อมไม่อยากหรอกกုတ်ดาอ๋อเยอะแยะเลยก็เป็นอะไรก็ตะไงแก้มแบบเปลี่ยนลาได้เพราะว่าไอ้ดินเนี่ยบ่แล้วต่อมาพูดเองเนี่ยโอเคเลยคุณน่ะร้อนจริงฮะตัวจ๋าเลยตัวก็บ่ไอ้ไก่ตาเราไม่เนี่ยป่ะเนาะอโกก็ตัวก็อเป้อยู่ญาเลยอโกไอ้ดิเลเลยเนาะกางเลยเนี่ยเราอเป้อยู่ญาเนี่ยเราตุ้ยอ่ะอโกไอ้ดินสู้ไม่ลุกมันลุกเลี้ยวขึ้นในหาวมาตัวลุกตาเนาะตาลุกตัวลุกๆเนี่ยลุกว่าตุ๊กคาแรคเตอร์ยอตู้จีกว่าตุ๊กปริตัพขึ้นนี่ล่ะอะกูตะแกจริงเอฟุ้งใส่ပြောတာว่าเลยนี่หงอะยังอั่นออเลยบ่าวสอกูซะตีเกรงว่าช้อเย็นน่ะพิวๆเพียวๆตะคู่กูโดนอะกูโดนแผ่นน้องว่าตัวอะลูกเก่งๆว่าจ้ะรออะลูกไม่ติดပြီးတော့ไม่ลุเตะเดมาป่าだแม้อะกูเลยจ้ะๆตูอ่ะเลยตู้เยหนูပြောไม่มีอะไรตู้อย่าไอ้ตินนี่ก้าวล่ะเงงๆเรียกด้วยล่ะไม่มีไม่มีรู้ไม่มีรู้ไม่มีอ่ะตู้ปริตตู้อไคมาปริตอะเนี่ยโอ้ตังเงินจริงอ่ะไอ้หลูยังตัดล่ะตู้รออ่อนอ่ะดาวหมูตังเงินจริงๆกูอ่ะชี้จุดอ่ะโอ้ลูลูซงลงชิ้นปะเลยเพียงน่ะตะเกเลตอล่ะแซ่ว่าแล้วบ้ามาไม่หลุดแต่เมลงเนี่ยมาซะตูอ่ะหลุดล่ะคือว่าตู้โคเรียเลยอนิปัญญาตมาไอเทมหลุดแต่ตอแต่หลุดตัดแต่ตัวนี้สู้ยังฉิดอ่ะအဲ့တော့ကိုကကိုတင်ရှင်ကိုကလေတကယ်ကိုဒီကားကိုကြည့်ကိုချက်နေတာအမှန်တိုင်းပေါ့ဟုတ်အဲ့ဒါလောင်းတဲ့ကားကြီးရိုက်တာများတယ်ဆိုတော့ရှင်းပြအောင်မချောဇလန်တွဲ10တွဲဖြစ်သွားပြီလို့အခု၄နှစ်မှရိုက်တာပေါ့နော်တနှစ်မှ2တွဲရိုက်တယ်ပေါ့နော်အဲ့လိုဖြစ်သွားအောင်ဟိုဂျန်နေဟာလေးကြာမီနီလေးပေါ့မီနီလေးဆိုတော့လည်းရှစ်ပိုင်းလာလေးဆိုတော့တိတ်မတိတာပေါ့နော်ဒီချောပိုးငပါလောင်းအခုနှစ်မှ
ဗန်ကာရီတာကိုရိုက်တာ၃ကားပဲရှိသေးတယ်ပေါ့နော်ဒါပေမဲ့ပရိသတ်တွေကချောလိုပဲပရိသတ်တွေဖြစ်နေတာတော့မသိဘူးပေါ့နော်ဒီဗန်ကြတော့ဟိုပရိသတ်တွေရဲ့ဂျင်းထဲမှာဆွဲသွားတာလေအဲအဲ့လိုမျိုးဖြစ်လို့နေတူပါတယ်လို့ချစ်လိုပဲဒါမိုးလိုဆွဲရလဲတော့မသိဘူးပေါ့နော်အဲချောဟိုဒီကာရီတာတွေပုံစံတွေထက်နေတယ်လို့မြင်နေကြတယ်ဒါပေမဲ့ချောကဟိုဗန်ကာရီတာရိုက်တာ၃ကားပဲရှိပါသေးတယ်လို့ကြာပါနောက်ပြောလဲလောင်နဲ့လည်းမတူပါဘူးလောင်မှာတော့ကျတော့ဟိုပွွင့်လင်းလင်းပောက်ကွဲရတယ်ပွွင့်လင်းလင်းပေါ့နော်ဟိုရုပ်မှာအဲဒီမှာကျတော့အဲ့လိုပွွင့်လင်းလင်းရုပ်မှာလည်းမရဘူးအဲပုံစံလေးတွေကတော့မတူပါဘူးဗန့်ချင်းချင်းတော့မတူပါဘူးဟုတ်တယ်ဟုတ်တယ်အဲ့တော့မူပြတော့ဟိုဒိုက်တာခိုင်းတဲ့အတိုင်းဒီဇာတ်ရုပ်ထဲကကာရိုက်တာအတိုင်းပဲတယုတ်ဆောင်တာဖြစ်တဲ့အတွက်ဘယ်သူမှလည်းအတူမခိုးတာပါဘူးဟုတ်တယ်ဟာလားဘယ်သူမှလည်းအတူမခိုးတာဘူးဘယ်သူနဲ့မှလည်းတူအောင်တယုတ်ဝတ်ဆောင်ဘူးကိုယ့်ဘကူကိုလေအဲ့တူအောင်တယုတ်ဆောင်ဖို့နင်းနေတာတာဒိုက်တာဒိုင်လော့ချလိုက်ပြီဆိုရင်အဲ့ကာရိုက်တာကိုဘူးပြလို့မိဖို့မနေတော့ဘူးလေစိတ်ကောလူရောအာယုံရောကုန်ထဲတာအဲ့တော့အဲ့ကာရိုက်တာကိုခန္ဓာကိုယ်လေးကထွက်တဲ့တယုတ်ဆောင်ပဲအပြူရောက်လာတာဟုတ်တယ်ဟုတ်အများရှိတာအိုက်တင်တွေယူဖို့ဟိုစိတ်ကောမဝင်စားတာပါဆိုရင်လည်းအဲ့လိုမျိုးလေဟုတ်ပါဘူးနည်းနည်းကြအလိုတင်းတင်းနဲ့တဏှာပွဲရဲ့ပုံစံပဲကြည့်ကြည့်လေဟိုကိုညီမလည်းအဲ့လိုအရင်အကြောတင်းနေပေါ့နော်ကျောင်းလည်းစကားပြောရင်ကြောက်နေနိုင်တာမာနေရငပေါ်အဲ့လိုမျိုးဒါပေမဲ့အချင်းချင်းဟိုလူရင်းတွေကတော့တည်တယ်လူရင်းတွေကတော့ကိုစိတ်ကိုတည်တယ်ဒါပေမဲ့အရင်ဒါပေမဲ့အကြောတင်းပြီးရန်ဟိုဟွာဖြစ်သွားပြီးစိတ်ဆိုးပြီးဆိုချောတို့ညီမနှစ်ယောက်ကယောက်ျားကြီးနဲ့တူပါမင်းမလို့စိတ်ကောက်တာရမ်းဖြစ်တာမလို့တူရှူနော်ငါတို့တွေကလည်းအဲ့လိုဒဲပြောဒဲဖိုက်ဒဲဖိုက်စိတ်ဆိုးရင်လည်းမဟဲ့အဲ့ဒါဟာဘာဖြစ်လဲညာတို့တွေအဲ့လိုပြောပြီးဟောလေးလို့တကယ်လို့နေရစိတ်ခဲတော့ကြိတ်ပြီးတော့မကြောက်ဘူးတိတ်ကွာအနုပညာအလိုလုံးရမယ်ဆိုခွန်ကအချင်းချင်းရှိတယ်ဟုတ်တယ်အချင်းချင်းရှိတယ်သူကကိုတက်ကိုတက်ပူပြီးခွန်အားရှိတယ်ချောဆိုရင်ခုအအငိမ့်ကဆိုချောမကနိုင်ဘူးလို့ခွေရက်ကတော့သူ့ပြောတယ်နော်ဟိုဘာလို့ဆိုချောကမောတော့မခံနိုင်ဘူးဟာသူကအခုကဆိုလည်းကနိုင်တယ်ဆိုဆိုလည်းဆိုနိုင်တယ်အဲ့လိုမျိုးလေအရန်ဟိုတက်ကြွလာအဲ့ဒီခုတော့သူ့ချီကျူးတယ်နောက်ပြတော့လေဘောနော်အမေနဲ့နဲ့ဆန်စင်ပေါ်မှာပြောသွားသလိုပါပဲလို့ဒီအတိတ်ရွယ်ဒီဟိုပရိသတ်ကကိုယ်လက်ခံတယ်ခေါ်ရိုက်အောင်မယ်ဆိုနေချောကရိုက်အောင်မှာပါလို့ပရိသတ်ချစ်နေတယ်ပရိသတ်လက်ခံဒီဟိုကိုရီးယားရိုက်ချင်ပါတယ်လာနေပါဟုတ်တယ်တပိုင်းနဲ့တပိုင်းတံမိုးရဲ့တက်တက်လာနောက်ပိုင်းဆိုကိုစိတ်ဝင်စားဖို့ကောင်းလာမယ်အာဒီမှာအကျောင်းနဲ့အကျိုးတွေအများကြီးပါတယ်သားသမီးကိုပြဟိုမူဗီကာရိုက်တာဆိုရင်သားသမီးကိုပြထားခဲ့တဲ့အတွက်အဲ့ပြထားတဲ့အကျောင်းညာကိုကနှလုံးသုံးလုံးသွားပဲစိတ်ဝင်စားတဲ့မိန်းမဆိုလို့လေယောက်ျားပါဖြစ်ဖြစ်တပည့်ပါဖြစ်ဖြစ်စိတ်ဝင်စားဘူးအဲ့မဆိုင်ဘူးအဲ့အကျိုးကနောက်ပိုင်းမှာလာပါအဲ့လိုခံစားရတဲ့ဟာကြရင်အဲ့ကြတော့မှမခံစားနိုင်ဘူးပောက်ကွဲတဲ့ဟာတွေအဲ့လိုမျိုးဇက်တွေပေါ့ချောတို့ဆိုလေချောတို့လည်းဟိုချောကကြတော့ဘယ်လိုကမလဲကိုပတ်ဆက်မရှိတဲ့အချိန်မှာကိုကတင်ငယ်ထားတဲ့အရာလေးရှိတယ်နော်အဲ့အချိန်မှာကိုအဲ့လိုနေငယ်ချိုးအဲ့အရာလေးတွေကိုရင်ထဲမှာခံစားနေရတဲ့ခါကျတော့ကိုမှငွေပဲကိုကောင်းတယ်မှာငွေပဲတယောစင်တွေမြစ်တာတွေဘာမှမရှိဘူးချောကောင်းတယ်မှာငွေပဲရှိတယ်အဲ့လိုမျိုးပေါ့အဲ့လိုအတကြီးပါအဲ့တော့နောက်ပိုင်းရောက်လေဇက်ရှိန်ပုံမြင့်လေဖြစ်တဲ့အတွက်အကြည့်ချူမကြည့်ရသေးတဲ့သူတွေလည်းကြည့်ပေးပါချိနေတဲ့သူတွေလည်းဆက်ပြီးတော့ကြည့်ပေးပါလို့ပြောပြခေါ်ပါရဲ့အားပေးပါရဲ့ဟိုအတက်နိုင်ဆုံးမှာကိုသားညံလက်ရှိတော့ကိုစူးစမ်းထားပါရဲ့အကုန်လုံးကြိုက်ဖို့တော့မပြောဘူးလူလူဆိုတာလူကမတူနိုင်ဘူးချိကိုကြိုက်တဲ့သူလည်းဟုတ်တယ်ရှင်လေဘူဘီကိုကြိုက်တဲ့သူလည်းရှင်လေအဲ့တော့လိုဝဲဖြစ်ဖြစ်ဟိုမကြိုက်ခဲ့ပေမဲ့လေဒီဇလန်ထဲမှာဘူဘီကိုအကောင်းဆုံးပြုဆောင်ထားတာလေးကိုအကောင်းမြင်ပေးပါနားလည်ပေးပါလို့ပြောပြချင်ပါတယ်ရှင်ရပါတယ်ချောတို့ကောင်းနေဖြစ်စီမကောင်းဘူးဆိုမကောင်းလေရပါတယ်ဝေဖန်မှာကိစ္စမရှိပါဘူးဒါကတော့ချောတို့တော်မှာအကြိုက်ချင်းမတူနိုင်ဘူးချောတော်ဒီနေ့ထိရှာလို့ခမ်းမှာရှာလို့ခမ်းမှာငါလည်းကြိုက်တော့သွားသူကအမြဲသူနဲ့လူနေတာအော်အော်သူကအားလုံးအတူပဲကျေးဇူးတင်ပါတယ်ရှင်